ဆက်ကောက်စီဖန်စီထားသည့်ရွာသားဆက်တူအားယနေ့အချိန်ထိပြန်လည်လွတ်ပေးခြင်းမရှိသေးဆိုတဲ့သတင်းကိုတင်ဆက်ပါမယ်။နောက်ဆက်တစ်ခုနေ့မေလာမှာချန်ပီယံမြောက်ပိုင်းတိုင်းဒေသလက်ကမ်းဖွဲ့စည်းများနဲ့မြမစစ်တပ်တိုက်ပွဲဖြစ်ပွားမှုအခြေအနေမှာမြမစစ်တပ်တိုက်ပွဲဖြစ်ပွားမှုအခြေအနေမှာမူဆယ်မြို့နယ်အတွင်းကရင်အေနေမြမစစ်တပ်တကြိမ်တီအန်အယ်နေတွင်သမတ်တုံတုံခမာယဆနစ်ကရှစ်ဆယ
ဖန်စီခံရသူ920ရာနှစ်ဆက်ခုဦးနဲ့၄000လေးရာခုဦးကချုံလန့်ခံထားဆဲဖြစ်ပြီးထောင်100နှစ်ဆဲဦးကပြန်လည်လွတ်မြောက်လာခဲ့ပါတယ်။ထောင်နှံချမခံရသူ122ဦးထဲမှာ20ဦးကမျက်ွယ်တည်တန်ချမခံရပြီး14ဦးကအလောက်ကျန်းနဲ့ထောင်နှံ322ချမခံထားပါတယ်။ထောင်နှံချမခံရသူများမှာအများစုကငါးရာငါးကကြီးကခွေးပုံမှန်ဖြင့်120ခံရပြီးကျန်သူများမှာရစတဂျီဥပဒေပုံမှန်120နှစ်ဖြင့်အေးအေးယူခံရခြင်းဖြစ်ပါတယ်။ အနာဒိန်စကောင်စီကဖန်စီခံရသူများကိုပုံမှန်အမျိုးမျိုးတက်ကတရားဆွဲဆိုအရေးယူထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမြို့နယ်လေးခုအတွင်တိုက်ပွဲကြောင့်ထွက်ပြေးတင်းရှောင်နေရသူ900ကျော်ထိရှိလာနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနမတူမြို့နယ်နဲ့ခုခိုင်မြို့နယ်တွေမှာအေပီလာနဲ့မေလာအတွင်တိုက်ပွဲပြင်းထန်မှုကြောင့်နမတူကြောင်မဲတီဘောနဲ့နှောင်ချိုမြို့နယ်တွေမှာဒေသခံ900ကျော်ထွက်ပြေးတင်း
ထောင်၃၂၀ကျော်ထွက်ပြီးတင်းရှောင်းနေရသလိုကြောင်မဲမျိုးနဲ့အပင်ပန်ဆန်းရွာနိုင်နဲ့အုံငန်ရွာတွင်လည်းဒေသခံ၄၀၀နီးပါးနာရောက်ခလုံးနေရပါတယ်ထို့အတူဒီဘောမျိုးနဲ့ဝန်ဆက်ရွာမန်နီရွာစားသုံးသူရေးရာယုံမြပြင်းလူကေပြန်အဆောက်အုံနိုင်ဒေသခံ၃၅၀ကျော်စုစုပေါင်းထွက်ပြီးတင်းရှောင်းနေရသူ ငါးလောင်ကျော်တိရှိနေပြီဖြစ်ပါတယ်ယနေ့ထိမူဆက်ခုခိုင်လာရှိုးနမ်ဆန်နမ်တူကြောင်မဲမျိုးနယ်တွင်မှာမြန်မာစစ်တပ်နှင့်တိုင်းနာလက်နက်ကန်အဖွဲ့တို့နှင့်ဖြစ်စေအစဉ်ဆက်တပ်ဖွဲ့နှင့်တန်တော်အေးSSPB ပူးတိုက်တပ်တော်တို့နှင့်ဖြစ်စေတိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်ကိုဗစ်-19တရားနိုင်ပြန်ဖြစ်ပေါ်မှုကြောင့်နမ်ဆန်နှင့်မိုင်းငုံမျိုးနယ်တွင် ပြည်ပနိုင်ငံမှာကျေးရွာတို့ပြန်လာသည့်ဒေသခံများပြရှိနေပြီးကိုဗစ်-19ရောဂါတရားလိုင်းနဲ့ပြန်လည်ဖြစ်ပေါ်နေတာကြောင့်ဆောင်ကြည့်စစ်ဆေးမှုများပုံမှန်တင်ကြရခြင်းဖြစ်ပါတယ်အလောက်ကန်စုံပြေမှုကြောင့်ပြည်ပမှာပြန်လာသူများကိုဖြစ်ဆောင်ရထန်တွေကကျေးရွာစာတင်ကြောင့်အတွင်တမန်ရပြည့်သည့်အထိထရှိပြီးကျေးရွာတွင်၌လည်းလူစုလူဝေးမပြုတ်လောက်ရန်တာမြင့်ထားပါတယ်ထို့သူကျမ်းမာရေးစည်းကမ်းချက်အတို
ဒီခုလုပ်ပြီးလောက်ရတီမှာလဲကျေးရွာလုံးချုံအချမ်းသာရရင်းနဲ့မိမပြည်သူများယောဂအနေမှာကိုယ်ဝင်စေရတတ်တာဖြစ်ပါတယ်ထို့သူခုခံမျိုးနယ်နဲ့နှံခံမျိုးနယ်အတွင်ကျေးရွာအုံထွက်လာမြန်မာနဲ့စစ်စေးရဲ့ကဲမြဖွင့်နေပြီးကိုဗစ်-19ရောဂါရှိမရှိနေ့စဉ်ကြမ်းမဲ့ဆောင်ရွက်ပြည်လျက်ရှိနေပါတယ်နမ်ဆာမျိုးနိုင်ပကွဲမှုဖြစ်ပြီးမြမစစ်တပ်အရာရှိနေရဲမှုအပါအဝင်9ဦးကြာဆုံးဆ
tuin awe lan ma mela 20 yan ni nya 9 na 5 na ye chain tuin mai pa kwe mu phit bwa kae pi nyama sit da bo mu tu u bo ji tu u a cha sin 2 u ni ye mu tu u cha song ga 10 u kha dan ya shi kae lo ti ya ba de mai pa kwe mu cha an ni shi ye tha ti a ye phak ga 3 si ni cha song thi man kae ba de lu ni ne ai nya thik kha mu ma shi bu lo ti ya ba de ဒါကစီးရဲ့အကြောင်းအရာရှိတယ်။ဒီမှာ